ဒီနေ့တနေ့ရမှာအတူတူကချီးမွမ်းပြီးတော့ကိုးကွယ်ကြရအောင်ဖျားရှိကအမြဲတမ်းကောင်းတဲ့ဖျားဖြစ်တယ်နေ့ရက်တိုင်းမှာကောင်းတဲ့ဖျားဖြစ်တယ်မနေ့ကကောင်းတဲ့ဒီနေ့လည်းကောင်းတဲ့အနာဂတ်မှာလည်းကောင်းတဲ့အောင်တဲ့ဖျားဖြစ်တယ်အဲ့ဒီဖျားကိုကျွန်တော်တို့တားတဲ့ကနေအတူတူကချီးမွမ်းရအောင်ဒီခြေကိုချော်စေခြင်းကအခွင့်ပေးတော်မူဒီကိုဆောက်လို့တည်အဲ့တော့နေ့ရက်တိုင်းကျွန်တော်တို့ကိုအမြဲတမ်းစောင့်ကြည့်တဲ့ဖျားအမြဲတမ်းပြုဆိုင်တဲ့ဖျားကျွန်တော်ဒီချိန်တိုင်းမှာဖျားရှိဖို့ပြင်နေပြီးတော့ကိုယ်ွယ်ရဲ့ဒီရှင်တဲ့ဖျားမျက်မှောက်တော်ကိုအတူတူကတို့မြစ်တဲ့စကားတွေအောင်
Jama Ukwe, Piashin Disability. Piaki, Jesus wrote that the job, don't Jamaya. Jesus wrote that the job, a Thessia. Pian Jesus wrote job, can it manet Eaka Nuya, Yanama Bonjiba City. Lansas or Nuya, Tarina Maka, Joe Alu Tatafa, Titri Ukwe, Pia. Dissin make I have put the Piashin, Dissin Lulokaya Kikemudi, Chetemudi, Yomiaso, Shini, maybe, any challenge, Piakia, Joe yesterday, Tata, Didiku, Yeti then would do Kona, Dissin reading, two Papiakinama by Bonchi dear, Megala Shibasi. Rodro, that's Shini Yajindi. A young man on the whole. Lumia, the Bobby met to look about body, Jenny reading. A young man, Piatata, the home. 2000 meeting, 3 a bone dog to it. Piabican, a test shake went. Beta, Shentan went. Beta, I don't know that cannot a test she had a chamber. Jerome, the daddy. Piaye Bondo, Piaye Nangando, Chepia Buchoro Sikan, Tanya Jaya. So Jesus Swanta di Makazaya Letusula, the Zotiamia, Machine. Piashe Desene, County Mingala, Suji Suli, a Swanta di Joria Didiba, Shida Shit. Aya Alone Pianangando, Dwell. Don't see come up today, Taya up today, Power up today. Luloka Yigara, Pibine, Soysia, Pupansia, Polka Yausia, yes, I am Yanni. Lamani Yamada will be teaching them. Namedi Yaniga Toria when ye are to it. Mahatana Babu, Hallelujah. Piago Tituji, Piago Kuku Chin, Payamuna Bulio Chin. Sureyago, Luloka is a Chanta Buddha, but I see them. Any Chanema Toro Shatabu, sit out at Aya. Any Chanema Piana and Dr. Shipu Sanabu, drop the Dabu, Sakaya, Anaya. Bajolas Rokabaji, Piato Chini, Kekamudiga, Punyali, Sete, Urojola, Chinila, Chili, Joro. Piaye Tashin Diago, Ubidoma, Nuja, Joshua, Lemon, we not have change it. Amen. I know a pin on another Mimio. Sit down with kissing after the government. Didia Janema, Joro Gauso, Passion of Winning, Lampia Mutai, Pusa Mutai, Joshidema, Gauso Sakai, Piabon, Megan of Dread. A sick one and worship on it. We need a little of the night in the Nogobato. Piaton Chen, the Dega, Pianelima, Tisop Pachin. Piaton Chen, the Dega, Pianelima, Tisop Pay. Rolokama, Jireka, Piaton, the Miachibe, Kakamu, the Miachibe, Shibu, yes, I lay. Joro, a chain I Malay, yes, I am a Chechoya, and Kazaya, a jungle of hope. Edema Jonia Shit. Damage your Google Piashina, and it's your Abijana. Get the Mudema, Somotasi. Hallelujah. Tisop with a Piaship. So I don't think I look about the Usop, much of Chile, Nehemi. That's what you're thinking. Nehemi Surane, Pajones of Tandi. And a doma. Yerushim, Jonia, Mania. Turuga, think what you can go to Sutega, Louis, Jobina, they go to the Jiso or Siege, Gay Chingu, Kayakari, Yerushim knew you, Pierre, knew the garland, Mina, Gondi, Pianjoja, Kinaka, and but also up here. Yelsin Piaka to make up GP Basi. Name me the Yerushim, you just see Chin. John to ya,
ရန်သူတွေဖြစ်စည်းပစ်လိုက်ကိုရန်တမှုထားတဲ့မြို့ရုပ်အောင်ဖြစ်စည်းလိုက်တာပြတ်တုံသွားမြို့တကားတော့မကြံဘူးမိလောင်ပြီးမှအားလုံးကုန်သွားနေမိကလည်းမှရှိတာပေါ့ပေါ့ဘယင်နာမှာနေတဲ့သူဖြစ်တယ်အရာရှိအရာကဖြစ်တယ်အေးစစ်စစ်ပဲဒါမဲ့လည်းသူ့ရဲ့လူမျိုးတော့သူ့ရဲ့မြို့ပြတ်တုံတာကြားတဲ့အခါမှာစိတ်မကောင်းဖြစ်တယ်အဲ့ဒီပြတ်တုံခြင်းတွေကဒီနေ့ကျွန်တော်ပေါ်ပြခြင်းလဲဆိုတဲ့နေမိအရင်ပါစဉ်းစားတယ်ဥစွာသူပါလို့လေဆိုတဲ့အရာလေးပေါ့အငယ်လေးမှာထိုစကားကိုကြားရင်ငါသည်ထိုင်၍အင်တန်ကာလပတ်လုံးကိုကျွေးမြည်တမ်းလျက်အစာရှောင်လျက်နေ၍ကောင်းကင်ဘုံ၏အရှင်ဘုရားသခင်ရှေ့တော်၌ဆုတောင်းသောပတ္ထနာစကားဟူမူကားအရင်ဥဆုံးနေမိပြုတဲ့အမှုဝမ်းနည်းစရာနဲ့တွေ့ရကြည်ကွဲစရာနဲ့တွေ့ရပျက်စီးခြင်းနဲ့တွေ့ရဘိုးဘီရဲ့မြို့ပျက်စီးသွားတယ်မီးလောင်သွားတယ်မြို့တကားလည်းမရှိတော့ဘူးလုံခြုံမှုလည်းမရှိတော့ဘူးအယံဝမ်းနည်းစရာအကြောင်းဖြစ်တဲ့အခါမှာလူသားဖြစ်သည့်အလို့ဆိုသူဝမ်းနည်းအင်တန်ကလာပါလို့ဝကျွေးနေတယ်စိတ်မကောင်းဖြစ်တယ်အဲ့ဒီမှာမတက်တော့ဘာလို့အဲ့ဒီပျက်စီးခြင်းအတွက်ဝိညာဉ်လူကဝိညာဉ်ရေးရတယ်မှာပဲအဖြေရှာတာဖြစ်တယ်ဘုရားနာမပုံကြည့်ပါစေတခြားနည်းမှသူအဖြေမရှာဘူးအစာရှောင်ရနေ၍သူ့ရဲ့အာယုန်နေမိတဲ့တင်ကြားတဲ့အခါသူ့ရဲ့အာယုန်ကရန်သူပေါ်မှာမရှိဘူးတော်တရီထားမရရန်သူပေါ်မှာမရှိဘူးသူ့အာယုန်ဘယ်သူမှမရှိတယ်ဖယားသခင်ရှိမှလည်းရှိတယ်ဒီရန်သူတွေကိုစိတ်တူပြီးဒေါသထွက်ပြီးဒီလိုမျိုးသွားလို့နေအဲ့ဒီကိစ္စသူ့ထဲမှာမဖြစ်တည်တာအဲ့ဒီပြတ်တုံခြင်းနဲ့ရန်သူရဲ့ဖြစ်စည်းခြင်းခံရတဲ့တဲမှာနေမိတဲမှာဖြစ်လာတဲ့အရာကဘာလဲဆိုတော့ဖယားသခင်မျက်မှောက်တော်ကိုသူရောက်သွားတယ်အဖြေရှာဝမ်းနည်းခြင်းတွေကသူဘာလို့လဲအစာရှောင်ပြီးမှဖျားရှင်ရှိမှာအဲ့ဒီကိစ္စကိုသူဖြေရှာအဲ့ဒီကိစ္စအတွက်သူဆူတောင်းတယ်ဆူတောင်းတော့ပထနာစကားဟူမူကားဆိုတော့မှသူဆူတောင်းသွားလိုက်တဲ့အချက်တွေကပေါ့နော်အပိုင်ရဲ့ခုနှစ်ကနောက်ပိုင်းကိုကျွန်တော်ဝေခကြည့်နေတယ်ကျွန်တော်အဆွေမျိုးတို့ဒီပြစ်မှားပါပြီကိုရောကိုပြစ်မှား၍အလိုဆုံးမြတ်သောအမှုတို့ကိုပြုမိပါပြီကိုရောကြုံမောရှိ၌ထားတော်မူသောပညာတရားစီရင်ထုံးဖွဲ့တော်မူချက်တို့ကိုမဆောင်ပဲနေပါပြီသူဖြေရှာတာအရန်ကဟုတ်ပြီပေါ့နော်ခံစားရတဲ့အခါသူတပားကိုမမြင်ဘူးဘာလို့မှဘာအားနည်းချက်ရှိတယ်လဲဆိုတာကိုပြန်ဆန်းစစ်ပြီးတဲ့အခါမှာဘုရားမျက်မှောက်တော်ထဲမှာအဖြေရှာအဲ့ဒီခါမှာသူဘုရားဖော်ပြတဲ့အရာရှိတယ်သူစတောင်းတဲ့အရာရှိတယ်ဘိုးဘေးတွေကိုကိုယ်ခဲ့တဲ့ဘုရားရှိအဲ့ဒီဘုရားသခင်ပေါ်မှာဘာပြုနေလဲကျွန်တော်နဲ့ကျွန်တော်အဆွေမျိုးတို့ဒီပြမားပါသူကောင်းကောင်းသိတယ်ဒီလောက်ကြီးစွာသောအမှုဖြစ်ရတဲ့အကြောင်းရင်းကိုသူဖြေရှာအစာရှောင်ပြီးမှသူစတောင်းတယ်ပြီးတဲ့အခါမှာထပ်ပြီးမှသူဘာလို့လဲဆိုတဲ့အခါမှာကိုယ့်ရဲ့ဆွေမျိုးသားချင်းတွေအားနည်းချက်ဘုရားပေါ်မှာအားနည်းချက်ဝန်ချတောင်းတယ်ဘုရောကျွန်တော်တို့မှာအားနည်းမှန်တဲ့အရာရှိပြမမိတဲ့အဖြစ်တွေပညာတော်ကိုမဆောင်ရှောက်မိတဲ့အဖြစ်တွေဆိုတော့အဖြစ်များကိုဖော်ပြပြီးမှဝန်ချတောင်းတာဖြစ်တယ်ဖယားနဲ့ကိုချမ်းမှာအစဉ်ပြေကျန်တာအလုံးအစဉ်ပြေပဲဆိုတာမိမိကောင်းကောင်းသိတယ်ဟာလေလုယာဖယားနဲ့ကိုချမ်းမှာအဟံတာတစ်ခုခုရှိနေတယ်မာယုံရှိနေတယ်ဆိုရင်ဒီအရာကိုပြုပြင်နိုင်ဖို့နေမိကဥစ္စာပထမသူပြင်ဆင်တာဖြစ်တယ်ကိုရောကိုပြမ၍အလုံးစုံရသောအမှုတို့ကိုပြုမိပါလေသူအာယုံရလို့မှမရှိဘူးနော်ဒီမျိုးကိုဖြစ်စီခြင်းခံရတဲ့မီးလောင်သွားတဲ့ပြတ်တုံသွားတဲ့ဝမ်းနည်းစရာကြည်ကွဲစရာအရာပေါ်မှာပြုလိုက်တဲ့ရန်သူတွေပေါ်မှာအာယုံမရှိဘူးဖယားကိုရှိမှာပဲဒီအမှုပါကြောင့်ရောက်တာသူတို့ဘယ်လိုယုံထားလဲဆိုတော့ဖယားအခွင့်မပေးဘာမှမဖြစ်ဘူးလို့သူတို့ယုံထားတာဖြစ်တယ်ဖ
တို့ကဖယားမှာပဲတာဝန်ရှိတယ်ဆိုတာတို့ကောင်းကောင်းသိတယ်။ဘာကြောင့်ဒီလိုရင်ဆိုင်ရတယ်ဆိုတော့ဖယားမမဘူးမမဲ့ငါတို့ပဲမားတာဖြစ်မယ်ဆိုတာကောင်းကောင်းသိတယ်။ဒါကြောင့်မလို့ကိုယ့်ရဲ့အပြစ်များဖယားခင်ထံတော်မှာဝန်ချတောင်းပန်မှုတွေဖြစ်တယ်။မောရှိတဲ့ထားခဲ့တဲ့စီထုံးဝတ်ချက်တွေကိုမဆောက်ပဲနေခဲ့မိတယ်။ကိုရောကတင်တို့ဒီလိုချူးရင်တင်တို့ကိုတပါးမျိုးသားတို့ကငါကွဲပြားစေတဖန်ငါထံသို့ပြန်လာ၍ငါပညာတို့ကိုကျင့်ဆောင်ပြန်လေမိုးကောင်းကင်အောက်အဝေးဆုံးသောအရာတို့နှင်ထုတ်ခြင်းကိုခံရပေါ်လေထိုအရာကငါသိမ့်ယူ၍ငါနာမတည်ဖို့ရငါရွေးချယ်သောအရာတို့ဆောင်ရွက်မည်ဟုကိုရောကြောင့်မောရှိ၌ထားတော်မူသောဂတိတော်အောင်းမိတော်မူပါနေမိရဲ့စတောင်းအရန်ကောင်းတယ်ဖယားပြောခဲ့တဲ့စကားပေါ်မှာလည်းသူမိတကယ်တူသူစတောင်းသွားတာဟုတ်တယ်လုံကျူးတယ်ပြပါတယ်ဖယားနဲ့ကိုချမ်းမှာမဆောင်သေးဘူးဆိုရင်တပါးမျိုးသားတွေမှာပြန်လို့စီဆုံးရှုံးစီအေဂျင့်ဆိုမနေရတော့ကများရဖယားပြောထားခဲ့သူအဲ့ဒါကောင်းကောင်းသိအဲ့ဒီမှာဆုံးတော့ဖယားရဲ့နောက်တဲ့စကားတော်ကိုခုံးတာပါတဖန်ငါထံသို့ပြန်လာ၍ငါပညာတို့ကိုဆော့ရှော့ပြန်လေနောင်နာနဲ့ပြန်လည်ပြီးတော့မှဖယားကိုစက္ကပ်မယ်အနံ့မယ်ဆိုရင်ဖယားပြောထားတဲ့စကားပဲမိုးကောင်းကင်အောက်အဝေးဆုံးသောအရာတို့နေထုတ်ခြင်းကိုခံရပေါ်တယ်ကိုရှိတဲ့နေရာကနေတိမ်သွားခြင်းခံရတယ်အဝေးဆုံးကိုရောက်ရှိသွားပြောမယ်ဆိုကြုံဘဝတိရောက်ရှိသွားတယ်လွတ်လပ်ခွင့်တွေမရှိတော့ဘူးပေါ်ပါခြင်းတွေမရှိတော့ဘူးလုံးဝမျက်နှာငယ်ရတဲ့အဆင့်ထိရောက်ရှိသွားအချင်းမကောင်းတော့ဘူးဆိုတဲ့အချင်းတွေကနေတော့ဖယားစကားကိုပြန်လည်နားထောင်အနံ့မဲ့ဆိုရင်အဝေးဆုံးသောအရက်တို့နေထုတ်ခြင်းကိုခံရပေါ်လေထိုအရက်ကငါသိမ့်ယူ၍ငါနာမတည်ဖို့ရငါရွေးချယ်သောအရက်တို့ဆောင်ခဲ့ပြီဟုကိုရော့ချုံမောရှိနေထားတော်မူသောဂရိစကားကိုအောင်းမိတော်မူပါဟာလေလုယာဖယားသခင်ထံမှာပြန်လည်ပြီးတော့မှဆက်ကပ်ခြင်းအနံ့ခြင်းကိုရော့ကိုအမိတကယ်ပြုခြင်းပြုလာတဲ့အခါမှာတော့ဖယားကပြတ်တုံသွားတဲ့အရာအလုံးစုံတွေကနေအသက်တဖန်ပြန်လည်တိဆောက်ပြီးမဲ့ဖယားဖြစ်တဲ့သူဘုရားနာမကိုကြည်ပါစေ။ဒါကြောင့်ပြတ်တုံမှုအမြင်လေးကြောင့်ရင်ဆိုင်ရတဲ့အရာခုစီထဲမှာနေသမီးကဲ့သို့အကောင်းဆုံးအဖြစ်ကိုကျွန်တော်ရှာနိုင်ပါစေ။ဖယားဘလောက်ကောင်းမြတ်တယ်ဘလောက်ပဲပြတ်တုံသွားပါစေဘလောက်အဝေးဆုံးပဲရောက်သွားပါစေဘလောက်စိတ်ဆင်းရဲကိုဆင်းရဲဖြစ်သွားပါစေမိမိပိုင်ဆိုင်မှုတွေအလိုလဲလို့လိုက်ရတဲ့အချိန်ကြီးရောက်ပါစေတကယ်ကိုကဖယားနဲ့ပြန်လဲတိဆောက်လာတဲ့အခါမှာတော့ဣသရေလလူလို့ပြောတဲ့အခါမှာကျွန်တော်တို့အားလုံးကတကယ်တော့တပါးမျိုးသားဖယားကြီးစုတော်ကြောင့်အဲ့ဒီအနွယ်ဝင်ဖြစ်ရဖို့ဖယားလူဖြစ်ရဖို့ဖယားပြီးတဲ့သူဘုရားနာမကိုကြီးပါစေအာဗြဟံဂရိတော်ဟာကျွန်တော်နဲ့ဆိုင်တဲ့ဂရိတော်ပဲဖြစ်တဲ့ဘုရားနာမကိုကြီးပါစေတပါးမျိုးသားဆိုပေမဲ့ယေရှုခရစ်တော်ကြောင့်အာဗြဟံရဲ့သားမျိုးဆက်ဖြစ်ရဖို့ဖြစ်ပြီးတဲ့ဘုရားနာမကိုကြီးပါစေအဲ့ဒီလူမျိုးတော်အတွက်ဘုရားပြင်ဆင်တဲ့ဂရိကိုဆုံးရှုံးခြင်းအားလုံးတွေကနေဘုရားပြန်တည်ဆောက်ပြီးတဲ့အရာလေးတွေကျွန်တော်ကြည့်အောင်ဟေရှာယအနာဂတိကျမ်းခန်းကြီး51အပိုင်ငယ်7တို့ဖြစ်၍ထာဝရဘုရားကယ်လွတ်တော်မူသောသူတို့သည်ပြန်လာ၍တခြင်းဆိုရဲ့ထာဝရဝမ်းမြောက်ခြင်းတရဖူကိုဆောင်းလျက်ဇိအုန်မြို့သို့ရောက်ကြလိမ့်မည်ဝမ်းမြောက်ရှင်လန်းခြင်းအခွင့်ကိုရကြ၍ဝမ်းနည်းခြင်းနှင့်ညီတွားခြင်းသည်ပြေးသွားရလိမ့်မည်ဟာလေလုယာအာမင်ဖယားသူ့လူတွေပေါ်မှာထားတဲ့ဂရိသစ္စအဲကြောင့်နေမှုရကောင်းတဲ့ဖယားနဲ့သူချားမှာတိဆောက်မှုအရင်ပြုပြီသူ့မျိုးရဲ့အားနည်းချက်အရာအလုံးပေါ်မှာလည်းသူကကိုစားပြုပြီးမှဘုရားခင်ထံတော်မှာသူသွားပြီးဖယားနဲ့ပြန်လဲတိဆောက်ဖို့သူရဲ့တက်တာကနှုတ်ကပတ်တော်ပြောသွားတယ်အတိုင်းပဲဖယားကလွတ်တဲ့သူတွေကပြန်လာ၍ဘလောက်ဝေးဆုံးနဲ့ရောက်စီပြန်လာရဘလောက်ဆုံးရှုံးမှုရင်ဆိုင်ရစီပြန်လာရ
ဖယားပြင်ဆင်တဲ့နေရာမှာပြန်ရောက်ရတယ်ဘုရားနာမဘုန်းကြီးပါစေဘုရားပြင်ဆင်တဲ့နေရာနဲ့ဝေးကွာနေတဲ့နေရာမှာရောက်ရှိနေတဲ့သူများတို့လည်းအားပေးချင်သင်ဒီထာဝရဆုံးရှုံးရမှာမဟုတ်ဘူးဘုရားနာမဘုန်းကြီးပါစေသင်ဒီထာဝရလက်လွတ်ပြီးတော့မှဒီတန်းပြေးလွှားနေရမယ့်သူမဟုတ်ဘူးဘုရားသခင်ရဲ့လူဘုရားသခင်နဲ့ပြန်လဲတည်ဆောက်အဖြေရှာကိုရိုနာအဖြေမရှိဘူးဆိုတာမရှိဘူးဟာလေလုယာကိုရိုနာပြန်လဲပြီးတော့မှအနန္တဘုရားရှင်ဖြေပေးတယ်အမှုကြီးငယ်အရာစုံခုကဘုရားအခွင့်မပေးပဲရမှာမဖြစ်ရင်ဆိုင်လာရတဲ့အရာအောင်းထဲမှာဘုရားသခင်ကသူ့တော်သမီးတွေကိုသူနဲ့ပုံနီးဖို့ရလောက်တတ်တဲ့ဘုရားဖြစ်တဲ့ဘုရားနာမကောင်းကြီးပါစေအာမင်ဆွဲခေါ်ပြီးပြန်လာ၍တခြင်းဆိုရထာဝရဝမ်းမြောက်ခြင်းတရခုကိုဆောင်းနေရဲ့ဟာလေလုယာအာမင်ပြန်လာရတခြင်းဆိုရထာဝရရှင်လန်းခြင်းနဲ့ဝမ်းမြောက်ခြင်းနဲ့ခံစားမှုပဲထာဝရဘုရားပြင်ဆင်ထားပြီးပြီဒါကြောင့်ဝမ်းမြောက်ခြင်းတွေကနေဝမ်းမြောက်ခြင်းကိုကူးမြောက်ရမယ်သူကဘုရားသားသမီးတွေပဲဖြစ်တယ်ဟာလေလုယာဆုံးရှုံးခြင်းတွေကနေအောင်မြင်ခြင်းကိုပြန်လည်ကူးမြောက်လာမယ်သူတွေကဘုရားသားသမီးတွေဖြစ်တယ်ဒါကြောင့်လည်းဆုံးရှုံးခြင်းတွေမှာမနနဲ့ကြံဖြစ်တယ်နေပြီးဘုရားနဲ့တည်ဆောက်ရအောင်ဟာလေလုယာဘုရားနဲ့အဖြေရှာရအောင်ကျမ်းစာအာရုံမထားနဲ့ကိုရောကျွန်တော်တက်တာကျွန်မတက်တာကိုရဲ့ရှင်မျိုးသားချင်းကိုရဲ့မိသားစုအားလုံးအသက်တာပြန်လည်အနံ့ပေးလိုက်ဖြစ်တယ်စက္ကအနံ့ပေးလိုက်ဖြစ်တယ်ထာဝရဝမ်းမြောက်ခြင်းတရဖူကိုဆောင်းဖို့အခွင့်ရှိတယ်ဘုရားနာမဘုန်းကြီးပါစေဟာလေလုယာဘုရားရှင်ကဘလို့တိပြောလဲဆိုတဲ့အခါမှာတော့ဝမ်းမြောက်ရှင်လန်းခြင်းခွင့်ကိုရကြ၍ဝမ်းနေခြင်းညီးတွားခြင်းဒီပြီးသွားရလိမ့်မည်ဟာလေလုယာအခုဝမ်းနေရတဲ့အရာရှိခြင်းရှိတယ်ညီးတွားနေတဲ့အရာရှိခြင်းရှိလိမ့်မယ်သခင်ဘုရားနဲ့ပြန်လည်တည်ဆောက်တဲ့အခါမှာညီးတွားခြင်းရောဝမ်းနေခြင်းရောသင်ထံကထွက်ပြေးသွားလိမ့်မယ်ဟာလေလုယာအာမင်သင်နာမနေကိုမရှိသင်နာမနေလို့မရဘယ်ရာကဝမ်းနေစီဘယ်ရာကကြည်ပွဲစီတာလဲဘယ်ရာကသင်ကိုဆုံးရှုံးစီတာလဲဘယ်ရာကသင်ကိုကောင်းမပေါ်နိုင်အောင်ဖြစ်စီတာလဲအဲ့ဒီရာအားလုံးသခင်ဖယားနဲ့ပြန်လဲတည်ဆောက်တဲ့အခါမှာထွက်ပြေးသွားလိမ့်မယ်ဘုရားသားမဘုန်းကြီးပါစေအာမင်ဝမ်းမြောက်ခြင်းအဲ့ဒီတရဖူကိုထာဝရဆောင်းရသခင်ဖယားနဲ့ကျင့်နဲ့အားရတဲ့အသက်တာဖြစ်လမ်းလျှောက်နိုင်ဖို့ခွင့်အဖဖယားကြီးကစီရင်ပြင်ဆင်ထားပြီးထားတယ်ဟုတ်ပါတယ်ဟေရှာယအနာဂတ်ကျမ်းအခန်းကြီး40အပိုင်းငယ်2စစ်မှုကိုထားရသောအချိန်စေပြီးတင်းဤအပြစ်လည်းပြေရှင်းပြီးယေရုရှလင်မြို့အားနှစ်သိမ့်စေသောစကားကိုပြော၍ကြွေးကြော်သောအကြောင်းကထာဝရဘုရား၏လက်တော်၌မိမိအပြစ်အတွက်နှစ်ဆခံရပြီတခါပြန်ရည်သိမ်းရတဲ့အချိန်ရှိတယ်ဘုရားသင်ကြားပြီးတဲ့အရာတွေရှိတယ်ဘုရားပြုပြင်ပြီးတဲ့အရာတွေရှိတယ်အမှုမဲ့မှဖြစ်နေတဲ့ကိစ္စတွေကိုပြန်တရိချက်နိုင်ဖို့ဘုရားတရိပြီးတဲ့အရာတွေရှိတတ်တယ်ဒါကတော့အပြစ်မဟုတ်ဘူးဆိုပြီးတော့မှနေနေတဲ့အရာတွေဘုရားသင်ကတစ်ခါတည်းတရိပြီးတတ်တဲ့အရာတွေရှိတယ်ဘုရားကကယ်တင်ရှင်ဖြစ်တဲ့ဒီတိုင်းမှာသူကနင်းနေမှုနဲ့ကယ်ဘုရားနာမပေါင်းချီးပါစေကားတဲ့ပုံမှာသူရဲ့ကယ်တင်ခြင်းကိုပြုခဲ့ပြီးပြီဖြစ်တယ်နေ့စဉ်အသက်တာမာနရဲ့သွေးဆောင်ခြင်းဖျားယောင်းခြင်းနောက်မှာလိုက်ပါမသွားဘူးမဆုံးရှုံးသွားဘူးဘုရားကသူချစ်တဲ့သားကိုသူဆုံးမတတ်တယ်ဘုရားနာမပေါင်းချီးပါစေခေပြမှာလည်းပြောတယ်ချစ်တဲ့သားကိုကပါလို့လေဆုံးမတယ်မင်းတွေရတဲ့သားကိုသူကဆုံးမဘူးတော့ဘုရားသားရင်းများဖြစ်တဲ့အတွက်ကြောင့်နေရာမှာပြန်ရောက်ဖို့ရဘုရားပြုပြီးတဲ့အရာရှိတယ်ဒါပေမဲ့အဲ့ဒီအရာကကျွန်တော်တို့အပြစ်စီရင်နေတာမဟုတ်အပြစ်တွေကဆွဲထုတ်နေတာဖြစ်တယ်ဘုရားနာမဘုန်းကြီးပါစေကျွန်တော်တို့ကိုနစ်မွန်းအောင်လုပ်နေတာမဟုတ်ဘူးနစ်မွန်းခြင်းတွေကနေထွက်လာဖို့အတွက်ဘုရားပြုပြီးတတ်တဲ့ကိစ္စတွေရှိတယ်ဒါကြောင့်ဘုရားခင်ကကျွန်တော်တို့ကိုချစ်တဲ့အတွက်ကျွန်တော်တို့အကျိုးအတွက်ပဲအမြဲအလုပ်လုပ်တဲ့ဘုရားတို့ဘုရားနာမဘုန်းကြီးပါစေတ
ကျွန်တော်ရှိလာမယ့်နေ့ရက်မှာပို့ပြီးတော့မှအာဝပဲမင်္ဂလာကြီးစုနဲ့ကောင်းကြီးတွေခံစားမှုတွေပဲပြုတဲ့ထာဝရဖခင်ဟုတ်ပါဟေရှာယ52အပိုင်နဲ့9မှာယေရုရှလင်မြို့၌ပြိုပြက်ရာအရပ်တို့တညီတညွတ်တဲ့တခြင်းဆိုတာနဲ့ကြွေးကြော်ကြတော့ထာဝရဘုရားသည်မိမိလူတို့ကိုနှစ်သိမ့်စေတော်မူပြီးယေရုရှလင်မြို့ကိုရွေးနှုတ်တော်မူပြီးဘုရားပြုတဲ့အမှုဘုရားခင်လူတွေပေါ်မှာဘုရားပြုတဲ့အမှုဘုရားပြောတဲ့စကားတော့ကိုယ်ကိုယ်ရဲ့ဘုရားကမနေ့ကနေ့နောက်ကမပြောင်းမလဲအစဉ်မြဲတည်သူဘိုးဘေးတွေတို့ကလည်းဒီနှလုံးသားပဲကျွန်တော်တို့အချိန်မှလည်းဒီနှလုံးသားပဲရှိတဲ့ဘုရားဖြစ်တယ်ဟာလေလုယာဘိုးဘေးတွေတို့ကဒီလိုရွေးနှုတ်ပြီးဒီလိုတိဆောက်ပြီးတဲ့ဘုရားကျွန်တော်တို့အသက်တာတော့လည်းဒီနည်းအားဖြင့်ဘုရားရှင်ကအကောင်းဆုံးစီရင်ပြည့်စုံပြီးတယ်ဒါကြောင့်ယေရုရှလင်မြို့၌ပြိုပြက်ရာအရပ်တို့ပြိုပြက်နေတဲ့နေရာစိတ်တုံနေတဲ့နေရာညီတော်ချင်းပြည့်နေတဲ့နေရာဝမ်းနည်းခြင်းပြည့်နေတဲ့နေရာမျက်ရည်ပေါင်းများစွာရှံထွက်နေတဲ့နေရာအော်ဟစ်ညီညွတ်ခြင်းတန်တဲ့ပြည့်နေတဲ့နေရာပြိုပြက်နေတဲ့နေရာပဲတညီတညွတ်တီတခြင်းဆိုတာနဲ့ကြွေးကြော်ကြတော့ဟာလေလုယာယုံကြည်ခြင်းရှိဝမ်းနည်းနေရရင်လည်းအဲ့ဒီမှာယုံကြည်ခြင်းရှိတက်တုံနေရရင်လည်းအဲ့ဒီမှာယုံကြည်ခြင်းရှိဟေဘဲ7တက်မှာပြောတယ်ယုံကြည်ခြင်းကမမြင်သေးတဲ့အရာတွေကိုမလုပ်တာလေမျက်မှောက်ဖြူတာသိမှဆွဲလန်းတာခံစားနေရတဲ့အရာတွေမှာဝမ်းနည်းကြီးပွားပြီးဒါနဲ့ထချင်းခတ်အောင်မကျေနပ်မှုတွေနဲ့ကိုယ်တက်တာကိုတိဆောက်ဖို့ပဲလေအဲ့ဒီထဲကနေပြီးတော့မှကိုယ်ွယ်တဲ့ဘုရားကိုအာယုံပြုပြီးဒီကာလတညီတညွတ်တဲ့တခြင်းဆိုတာနဲ့ကြွေးကြော်နိုင်ပါစေဘုရားနာမကောင်းချီးပါစေအာမင်ယုံကြည်သူဘုရားသားသမီးတို့ရဲ့တိဆိုခြင်းကြွေးကြော်ခြင်းမာနအလုံးမနဲ့ကြောက်ခြင်းအာမင်လို့ရအာမင်အကြီးမားဆုံးလက်လက်ကပါလဲဆိုတဲ့အခါမှာတိဆိုချီးမွမ်းခြင်းနဲ့ကြွေးကြော်ဝန်ခံခြင်းနဲ့ဘုရားနာမကောင်းချီးပါစေအာမင်ယေစာယရဲ့ထေကနေပြီးတော့မှဘုရားပြုမဲ့အရာကယုံကြည်ခြင်းအဖြစ်ကြိုတင်ဝန်ခံပါကြိုတင်ကြွေးကြော်ကြိုပြီးတော့မှချီးမွမ်းခြင်းနဲ့ဆိုပါဘုရားရှင်ဒီအမှန်တကယ်ယေရှုပြုတတ်တဲ့သဘောနဲ့ပြည့်စုံကုန်ကြွယ်ဝတဲ့ဘုရားဖြစ်တဲ့ထာဝရဘုရားသည်မိမိလူတို့ကိုနှစ်သိမ့်စေတော်မူပြီးရွေးပြီးဘဝရဲ့မုန်တိုင်းဘလောက်ချမ်းသာပါစေဘဝရဲ့ခက်ခဲမှုဘလောက်ခက်ခဲနေပါစေနေလူမျိုးပါဖြစ်ခြင်းဖြစ်နေလေဒါပေမဲ့မျော်လင့်ရမဲတော့မဟုတ်ဟာလေလုယာကြီးစွာသောမျော်လင့်ခြင်းဒီသခင်ဘုရားထံ၌ရှိအဲ့ဒီထဲမှာညီတော်စရာပြည့်နေတဲ့ထဲကရှင်မကြီးပဲပြောလို့ကူမြောက်လိုက်ပါအာယုံလွယ်မနေမယ်ဆိုရင်ပြန်ပြီးသခင်ဘုရားထံတော်မှာအာယုံတက်မှတ်လိုက်ပါဒီဆောက်ပြီးမှဘုရားတပါးလေးပဲဖြစ်တယ်ဟာလေလုယာအာမင်စာတန်ကအာယုံမပြုနဲ့စာတန်ကပြတ်တုံခြင်းကသူ့လို့ခိုးယူခြင်းကသူ့လို့ဘုရားခင်ကအသက်လွတ်ရုံနဲ့မကအထူးသဖြင့်အသက်နဲ့ပြည့်စုံစေမှာကဘုရားလုံးနဲ့ဖြစ်တယ်ဘုရားနာမကောင်းချီးပါစေဒါကြောင့်တို့ကဘုရားကိုပဲအာရုံပြုရမှာဖြစ်တယ်သူကတိဆောက်ပေးတဲ့အရှင်သူကပို့ဆောင်ပေးတဲ့အရှင်သူကမဆမိုင်းမတဲ့ထာဝရအဖဘုရားခင်ဟုတ်ပါလေဟေရှာယ59ပိုင်း16ဆက်ရှိမှကြည့်ရတယ်ငါဒီအစမပြတ်တရားတွေ့မိမဟုတ်ဒါဘုရားခင်နော်အနေပွားတယ်မိုင်းမပွားတဲ့အရာမှာဣသရေလပြည်ကိုမြဲတဲ့ဆုံးမပြီးတော့မှပြန်ခေါ်တယ်နေကျွန်တော်အားလုံးကိုလည်းမြဲခေါ်နေတဲ့ဘုရားတိဆောက်ပြီးတဲ့ဘုရားငါဒီအစမပြတ်တရားတွေ့မိမဟုတ်အစမပြတ်အမျက်ထွက်မိမဟုတ်ဟာလေလုယာထာဝရဘုရားကတရားတွေ့ခဏပဲအမျက်ထွက်ရင်လည်းခဏအမျက်တော်ဒီခဏပဲစာရဆက်ကပြောတယ်သူရဲ့ယေရှုကထာဝရဖြစ်တယ်ဟာလေလုယာအာမင်အမျက်ထွက်တယ်ဒါပေမဲ့ခဏပဲဆက်ပြီးကြည့်ရအောင်ထို့သောခုမြင်အသက်ဒီငါ
ရှိမှပြောက်၍ငါဖန်ဆင်းသောဝိညာဉ်သည်ပျက်စီးခြင်းသို့ရောက်နေပြီဖယားကအမြဲတမ်းတရားတွေ့နေမယ်ဖယားကအမြဲတမ်းအမျက်ထွက်နေမယ်ဆိုလူဆိုတာတော့ရှိတော့မှာမဟုတ်ဘူးတန်းစားကငါရှိမှမချင်တော့မှာမဟုတ်ဘူးဒါကြောင့်အမြဲရှိနေရခြင်းဒီဘုရားအမြဲတမ်းအမျက်မထွက်ဘူးဖြစ်တယ်ဟာလေလုယာလူသားတွေအမြဲတမ်းရှင်းတန်နေရခြင်းဒီဘုရားအမြဲတမ်းတရားတွေ့နေတာမဟုတ်တော့ကြောင့်ဖြစ်တယ်ဒါကြောင့်ဘုရားခင်ကတရားတွေ့တာလည်းသူအချိန်နဲ့သူရဲ့အမျက်တော်ကလည်းခဏထွက်တယ်ဒါကလည်းသူ့လူတွေအကျိုးအတွက်ဘုရားကဖြစ်တယ်ဟာလေလုယာတော့ပြောတတ်တဲ့စကားကိုရှိတယ်ဘိယုနာလိုလိုဆိုတာဘုရားအမျက်ထွက်တာချစ်လို့လို့ဖြစ်သွားမလုံးနဲ့လောင်သွားမယ်ဆိုဒေါသထွက်တာနော်ဘုရားမှာဆိုလို့နော်မလုံးနဲ့လက်ရှာသွားမယ်ဆိုတာသူ့အတွက်ဒေါသတွေထွက်နေတာမောင်းလို့မှမဟုတ်တာသူထိခိုက်မှသူစိုးရင်လုံးလို့ဘာကြောင့်လဲချစ်လို့ဖယားသခင်ကကျွန်တော်တို့ရဲ့အကျိုးအတွက်အမြဲတမ်းလှုပ်ဆောင်ပေးတယ်ဗျာသူဤလောဘလူကျူးခြင်းအပြစ်ကြောင့်ငါသည်အမျက်ထွက်၍ဒဏ်ခတ်လေ၏အမျက်ထွက်ရာ၌မျက်နှာကိုလွှဲလေ၏သူသည်မိမိအလိုရှိရာလမ်းကိုလွှဲသွားလေ၏သူ၏အကျင့်ဒလိတို့ကိုငါမြင်သည်သူကိုအနာပြောက်စေ၍လမ်းပြအောင်လေဟာလေလုယာအချင်းဒီကဆုတယ်တော့ဘုရားသခင်ကြောက်ခိုင်းပြီးတော့မာညွတ်နေပဲဘုရားအမျက်တော်ပြေတဲ့အခါမှာသူကိုအနာပြောက်စေ၍လမ်းပြအောင်လေ praise the Lord သူကို၎င်းသူနဲ့အတူစိတ်ညှိုးငယ်သောသူတို့ကို၎င်းချမ်းသာပေးအောင်မည် praise the Lord amen အစိုးဆုံးအချိန်မှာအချင်းချင်းလဲနေပဲလုံခြုံခြင်းဖြစ်ပြီးရှိပြီးပဲဘုရားစကားနားမထောင်ပြီးပဲဘုရားသခင်ကအမြဲတမ်းခွင့်လို့ခြင်းနဲ့အဆုံးသတ်ပြီးကျေးဇူးပြုခြင်းနဲ့အဆုံးသတ်ပြီးတိဆောက်ခြင်းနဲ့ပြန်လည်ပြီးတော့မှအဆုံးသတ်ပြီးထာဝရအဖဘုရားသခင်ဟုတ်ပါတယ်ယေရမိ31အပိုင်းငယ်7မှာကြည့်အောင်နော်ယေရမိ31ပိုင်းငယ်7ကနေပြီးတော့မှအောက်ပိုင်းကိုဖတ်ပါမယ်ယေရမိ31ပိုင်းငယ်7ကနေ14လောက်ထိနော်ထို့ကြောင့်အမျိုးသားတို့သည်လာ၍ဇီးတော်တော်လေးနဲ့တခြင်းဆူကြလိမ့်မည်ထာဝရဘုရားပြုတော်မူခြင်းကျေးဇူးတည်ဟူသောစံစပါးစပိစီသို့တည်းနွားငယ်တို့ကိုရတန်တော်ကစီဝေးကြလိမ့်မည်သူတို့စိတ်ဝိညာဉ်သည်ရေလောင်းသောဥယျာဉ်ကဲ့သို့ဖြစ်၍နောက်တစ်ဖန်ညှိုးငယ်ခြင်းမရှိရ praise the Lord amen ဘုရားတည်ဆောင်ပေးခြင်းအားလုံးပြန်ဖြစ်ပြီးကျမ်းစာကဘာပြောလဲစံစပိစီသို့နွားစီဝါရေးနဲ့အတုံးပြကြည့်ဆောင်ပြီးတယ်လက်လို့ပေါ်တဲ့အရာအလုံးကနေအကောင်းဆုံးသောအရာနဲ့ပြန်ပြီးတော့မှပြုပြီးဘလောက်ကြည့်လဲဆိုသူတို့စိတ်ဝိညာဉ်ဒီရေလောင်းသောဥယျာဉ်ကဲ့သို့ဖြစ်၍ဟာလေလုယာဘောလုံးစပါကန္တာရမှနေတဲ့အပေလိုတစ်ခါလေးဖြစ်နေလိမ့်မယ်၆ဝိခြင်းခံရလို့ဖြစ်လိမ့်မယ်သို့တော်လည်းပဲကိုရောနဲ့ပြန်တည်ဆောက်ပါကိုရောကိုပြန်မျောလင့်ပါဘုရားအတန်ကိုပြန်ပြီးနားထောင်ပါဒီကိုနေရာအရက်ကိုပြန်ရွှေ့ပါရှိဦးရှိဘူးရဲ့မြတ်တာနဲ့ပြန်လဲဒီဆောက်ပါဟာလေလုယာသစ္စာနာဝိညာဉ်နဲ့ဘုရားကိုပြန်ကိုးကွယ်ပါသစ္စာမဲ့ခဲ့တဲ့အရာအလုံးမှာပြန်လဲတော့လာရဖို့ဖြစ်တယ်ဘုရားကိုမျှော်လင့်မဲ့အစာအခြားအရာတွေကိုမျှော်လင့်မိတဲ့အရာတွေကိုနောင်တရဖို့ဖြစ်တယ်ဘုရားဘုန်းတော်ထက်ကိုယ့်ရဲ့ဘုန်းတော်ကိုလည်းမိတဲ့ပြည်သူတွေနောင်တရဖို့ဖြစ်တယ်ဝေချေကိုဦးစားပေးပြီးတော့မှရှင်သန်ခဲ့တဲ့အရာတွေအတွက်နောင်တရဖို့ဖြစ်တယ်ဘုရားမှုတော်ကိုဘုရားမှုတော်နဲ့တူအောင်မလုပ်ခဲ့ဘဲနဲ့စီးပွားရေးဆန်ခဲ့တဲ့အရာတွေရှိနောင်တရဖို့ဖြစ်တယ်ဘုရားဘုန်းတော်ထင်ရှားဖို့တဲ့ကိုကျော်စောဖို့အတွက်ကိုအာပြုမိခဲ့တဲ့အရာတွေရှိရင်ဒီအရာတွေအတွက်နောင်တရဖို့ဖြစ်တယ်ဘုရားခင်ကသူ့သားသမီးတွေကိုသူ့အတွက်ပဲခေါ်ထားတာဖြစ်တယ်ဟာလေလုယာပြန်တည်ဆောက်တဲ့အခါမှာအောဝေယဂျေစုပြုတဲ့အဖဘုရားကိုဖြစ်တယ်စံစပါစီဆိုင်တော့ရေးဆိုင်ပြီးစီးပွားရေးအားလုံးကစိတ်ဝိညာဉ်ရေလောင်းတဲ့ဥယျာဉ်ကဲ့သို့ဟာလေလုယာရှင်လန်းခြင်းခံ
ရဲ့လူပြိုလူအိုတို့နဲ့တကွပျော်မွေ့လိမ့်မယ်ဟာလေလုယာအားလုံးလွတ်လပ်ဝမ်းမြောက်ခြင်းပျော်ရွှင်ခြင်းတွေကိုသခင်ဘုရားပြန်တည်ဆောက်ပေးတဲ့ဘုရားပါသူတို့ညီးတွားခြင်းအရာနဲ့ဝမ်းမြောက်ခြင်းကိုငါဖြစ်စေပြီ praise the Lord ဘုညီးတွားတဲ့အရာမှာဝမ်းမြောက်ခြင်းဘုရားပြန်ပေးပါလိမ့်မယ်သူတို့ဒီဝမ်းနဲ့ခြင်းကိုခံရသောနောက်စိတ်သက်သာ၍ရှင်လန်းမိအကြောင်းကိုငါပြုပြီးအကောင်းဆုံးအရာနဲ့စီရင်ပေးမယ်ယေဘရဟိတို့ကိုလည်းစုပြိုးသောအမဲသားနဲ့ဝါစွာကျွေးမယ်ပြတ်တော်တဲ့ကာလဆိုတော့ယေပူဆိုခြင်းလည်းမရှိတော့ယေဘရဟိတွေလည်းဘာမှမရှိဘူးပရိသတ်မရှိတော့ယေဘရဟိလည်းဘာမှမရှိဘူးအခုတော့ဖျက်ပြန်လေတိဆောက်ပြီးတဲ့အခါမှာယေဘရဟိကလည်းစုပြိုးသောအမဲသားနဲ့ဝါစွာကျွေးမယ်ဟာလေလုယာပြန်စုစည်းပြီးတဲ့ဖခင်ပြန်ပြီးတော့မှယေပူဆိုဖို့ဖွင့်ပြီးတဲ့ဖခင်ပြန်ကိုးကွယ်နိုင်ခွင့်ရအံ့ဩဖွယ်ရမဆာပြီးတဲ့ဖခင်ရှင်တယ်ငါ၏လူတို့သည်လည်းငါဂျေစုနဲ့ဝါပြောကြလိမ့်မည်ဟုထာဝရဘုရားမိန့်တော်မူပြီး praise the Lord ဘုရားခင်ရဲ့ဒီနေ့ဒီမှာရှိနေတဲ့သူတွေအားလုံးဘုရားခင်ရဲ့ကျမ်းစာကပြောတယ်မှတ်ယူသွားပါငါဂျေစုနဲ့ကိုဝါပြောစီလိမ့်မယ်ဟာလေလုယာသင်ဟာဘုရားဂျေစုနဲ့ဝါပြောရမယ်သူဖြစ်တဲ့ဘုရားနာမကိုကြည်ပါစေဒီ online ပေါ်ကနေနားထောင်ဖို့အားယူနေကြတော့သူများသင်ဒီဘုရားခင်ရဲ့ဂျေစုတော်၌ဝါပြောရမယ်သူဖြစ်တဲ့ဘုရားနာမကိုကြည်ပါစေအာမင်သင်မိသားစု၌သင်ရှင်မျိုးသားချင်း၌အောဘယဘုရားပြန်လည်တည်ဆောက်ရဲ့ကောင်းချီးပေးတဲ့ဘုရားဖြစ်တယ်ပြတ်တုံခြင်းဆိုတာရှိတယ်သို့တော်လည်းကျွန်တော်ကိုးကွယ်တဲ့ထာဝရဘုရားကိုပြောနေပါသူ၌ပြန်လည်အံ့နံပါသူ၌ပြန်လည်မျှော်လင့်ပါသူကတော့အကောင်းဆုံးတည်ဆောက်ပေးတဲ့ထာဝရအဖဘုရားခင်ဟုတ်ပါတယ်သူဖျားရှင်နာမတိုင်းဘုန်းကြီးရဲ့မင်္ဂလာရှိပါစေနောက်ဆုံးကျမ်းစာလေးတစ်ပတ်ကျွန်တော်ကြည့်ရအောင်ဇာခရိအနာဂတိကျမ်းအခန်းကြီး1အငယ်7ကနေ7ဇာခရိ1အငယ်7ကနေ7တပန်ထာဝရဘုရားကောင်းကင်တမန်ကအိုးကောင်းကင်ကိုချီရှင်ထာဝရဘုရားကိုရောဒီအနှစ်80ပတ်လုံးအမျက်ထွက်တော်မူသောယေရုရှလင်မြို့နှင့်ယူဒမြို့များကိုအဘယ်မြတ်ကာလပတ်လုံးမတနာမဲ့နေတော်မူမည်နည်းဟုမေးလျှောက်တော့နှစ်80လုံးခံစားရတယ်ကိုရောဘယ်လိုလုပ်ပြီးမလဲဘယ်လောက်ထိမတနာမဲ့ကိုရောနေမလဲမေးတဲ့အခါမှာထာဝရဘုရားသည်ငါနဲ့ပြောဆိုသောကောင်းကင်တမန်ကောင်းသောစကားနှင့်နှစ်သိမ့်စေသောစကားပြန်ပြောတော်မူပြီငါနဲ့ပြောသောကောင်းကင်တမန်ကလည်းကောင်းကင်ဘုရားရှင်ထာဝရဘုရား၏အမိန့်တော်ကိုစစ်ဆို၍ကြွေးကြော်ရမည်မှာငါသည်ယေရုရှလင်မြို့နှင့်ဇိအုန်တောင်ကိုအလွန်ကျဉ်းနာစိတ်အားကြီး၏ဟာလေလုယာနှစ်90လုံးဆိုပေမဲ့ဘုရားမဟုတ်လို့မဟုတ်တနာနဲ့ကျဉ်းနာတဲ့စိတ်အားကြီးငြိမ်ဝတ်စွာနေသောတပါးမျိုးသားတို့ကိုအလွန်မြတ်ထွက်၍တပါးမျိုးသားတွေကအေးဆေးနေနေတယ်ဘုရားတွေကဘာဖြစ်နေလဲရောက်ရခန့်နေတယ်ဒုက္ခရောက်နေရတယ်ဘုရားသိတယ်တပါးမျိုးသားများကိုအမြတ်ထွက်၍အကြောင်းကငါဒီယေရုရှလင်မြို့ကိုအနှဲငယ်အမြတ်ထွက်သောအခါသူတို့ဒီဝိုင်းနှင်းစေကြပြီဟုတ်ပြီနော်ဘုရားကယေရုရှလင်မြို့ကိုအနှဲငယ်အမြတ်ထွက်တာဘုရားမျက်နှာဝဲလိုက်တယ်သူစကားနားမထောင်တဲ့အတွက်အဲ့ဒီအချိန်မှာတပါးမျိုးသားရဲ့လူတွေကဝိုင်းပြုံးတာစွန့်ကြည့်လောင်းခံရဝိုင်းွယ်ထလိုက်ဘုရားအနှဲငယ်အမြတ်ထွက်တဲ့အရာပေါ်မှာအားလုံးကအနှဲငယ်အမျက်ထွက်သောအခါသူတို့သည်ဝိုင်း၍မြင်စေကြတယ်။ထို့ကြောင့်ထာဝရဘုရားမိန့်တော်မူသည်ကဂျေစုပြုခြင်းသောစိတ်နှင့်ယေရုရှလင်မြို့သို့ငါပြန်လာပြီ။ဟာလေလုယာ။ဘုရားပြန်လာတယ်ပြန်တည်ဆောက်ပြီ။ဂျေစုပြုခြင်းတဲ့စိတ်နဲ့ထာဝရဘုရားအမြဲပြန်လာတယ်ဘုရားနာမဘုန်းကြီးပါစေ။အာမင်။လက်ဆွေခက်ခဲမှုလားပူပင်မှုလားတောကမှုလားဝမ်းနည်းစရာလားကြေကွဲစရာလားကိုရိုနဲ့ပြန်တည်ဆောက်ဘုရားကိုပြန်မျှော်လင့်ပါကိုယ်တော်၌ငတ်လင့်ပါတခင်ဘုရားကဂျေစုပြုခြင်းတဲ့စိတ်နဲ့ပြန်လာပြီးတော့မှတည်ဆောက်ပြီးတဲ့ဘုရားဖြစ်တယ်။ဤမြို့တွင်ငါအိမ်ကိုတည်ဆောက်ရမည် Praise the Lord မြို့ရာကိုလည်းတိုင်းထွာရမည်ကောင်းကင်ဘုရားရှင်ထာဝရဘုရားမိန့်တော်မူ၏တဖန်ကောင်းကင်ဘုရားရှင်ထာဝရဘုရားမိန့်ကိုစစ်ဆို၍ကြည်ကြော်ရမည်ပါငါဤမြို့ရွာတို့သည်အရရ၌နှံ့ပြား၍စီပင်ကြလိမ့်မည် Praise the Lord
ayayama napya sipeme setam jin pyak kwe twa le praise the Lord ha buma mashi lo ho lo ngere yet so ko to ho shi bai ma so lu ma pyo ne lan ma khwi law mashi lo shin nira be khekhe kala so shi kokka kala so shi thai le joy yo ya de kala so shi yoga baya ye mix chin ga le pin ma pin no wa sit ko wa da me phaya ko pian myo le ta khin phaya ne pian le ti saw pian le si ben la le phaya na ma ko chi ba se hallelujah thawra phaya ti zero taw ga ko nit tin si o ye ru shwe myo ga ko ywe ka ywe pyu su ku ni ko mai no ini chulo ba chang pyo ni le so phaya phaya na long ga mien nai hong no ko ba to a phit po pya ta phit ba hallelujahကျွန်တော်တို့ကိုယ်ရဲ့ထာဝရဘုရားကအဲ့ဒီလိုသဘောနဲ့ဖြစ်စေတယ်။ခါမဝဲလို့အမှန်တည်းရင်ဆိုင်ရတဲ့နေရာခုစီတိုင်းတိုင်းသူ့ကြောင့်ဟိုဘာကြောင့်တရားကြောင့်ရှောက်ပြောနေတဲ့အစားဘာကြောင့်ဒီဦးကြီးရောက်ရလဲ။အတ္တမှာဘာအားနေချက်ရှိအဲ့လိုလူတွေမှာဘာအားနေချက်ရှိဘုရားသခင်ကိုပြမခြင်းမှုတွေရှိသလားဘုရားနာမကိုလွယ်သုံးစားလုပ်ခြင်းမှုတွေရှိသလားတခင်ဘုရားနဲ့တိဆောက်ခြင်းပြတ်တော်ရင်ကျန်တဲ့အရာပြတ်တော်တတ်တယ်တခင်ဘုရားနဲ့တိဆောက်ခြင်းမှန်ကန်တဲ့အခါကျန်တဲ့အရာအလုံးဘုရားပြန်တိဆောက်ပြီးတယ်ဘုရားနာမကိုကြည်ပါစေကျန်တာကျွန်တော်အာရုံထားဘုရားနဲ့ကျွန်တော်ဝါကြောင့်တရားကြောင့်ဆိုတာတဲ့ကိုရောအားနဲ့လာရှိတာပြည့်ပြည့်ပေးပါဒါပါနေဟမိကအမျိုးသားချင်းတွေရဲ့အားနဲ့ချက်ဖြစ်နေရှိတဲ့ကိုရောဖွင့်တော့ပါအလုံးစုံအတွက်ဖျားရှင်ထားတော့ပါမှာမျက်ရည်ချအစာရှောင်ပြီးမှသူကြောင်းပြီးတဲ့အခါမှာသူသွားတော့ဖြစ်တယ်ဒီလိုရှိမျိုးဒီဆောက်ခြင်းကိစ္စတွေသူသွားတယ်သူများအိတ်နေတဲ့ချိန်မှာသူလက်ပတ်ပြီးမြို့ကိုသူချီရရှိရှိကခွန်အားယူပြန်ဆောက်ဖို့လွယ်တော့ပြီးတန်ပါလာလို့ဆိုတာရှိသေးတယ်မင်းတို့ကမိတော်ဝင်တွေကအုပ်တွေယူပြီးပြန်ဆောက်ပါလားဟုတ်ပါနော်မင်းတို့ရဲ့ဒီဆောက်ဖို့ကတော့ခွေးတိုးရင်ဘာဖြစ်မလဲပြူပြတ်သွားဟုတ်ပါလေသူပြောတာမပေါင်းတော့သူတို့ဒီဆောက်ရင်တော့ခွေးတိုးရင်ပြူပြတ်သွားသူတို့ဒီဆောက်ဖို့ကိုယ်တည်းကနေအုပ်တွေယူခက်ခဲမယ်ဒါပေမဲ့ယေရုရှလင်ကိုဆောက်ပြီးတာကထာဝရဘုရားဆိုဟာလေလုယာဘုရားမပြုဘုရားမပြတ်52ရက်အတွင်းမှာပြီးသွားတယ်ဘုရားနာမကိုချီးပါစေဟာလေလုယာမဖြစ်နိုင်တဲ့ကိစ္စအော်ဘုရားကကျေးဇူးတင်တယ်လက်နှစ်ဖက်ရှိတာတော့လက်နှစ်ဖက်နဲ့အလုံးလုံးလို့မရဘူးတစ်ဖက်ကတန်လဲကြရတယ်တစ်ဖက်ကလက်နဲ့ကြရတယ်တို့လုံးလုံးတစ်ဖက်ကလည်းသတိရှိရဒါပေမဲ့ခရီးတိဆောက်တာဖြစ်တဲ့အတွက်ကြောင့်လက်တစ်ဖက်နဲ့လောက်တာတော့ဟာစိုးစီစီပြီးသွားတယ်ဘုရားနာမဘုန်းကြီးပါစေဟာလေလုယာဒါကြောင့်ခရီးပိုင်လက်တစ်ဖက်နဲ့တော့မှမင်္ဂလာဖြစ်တယ်ဖယားမပိုင်လက်စိတ်ကြောင်းရှိပြီးစိတ်ကြောင်းနဲ့လုပ်တယ်အလုပ်ဖြစ်မှာမဟုတ်ကိုရောပိုင်ဒီဆောက်ရှင်းနေရအောင်လားဖယားဒီဆောက်တာဖြစ်တဲ့အတွက်အောက်ဝယ်ရဘုံတော်တင်ရှားပါလေဘုရားနာမဘုန်းကြီးပါစေဒါကြောင့်ဒီနေ့နှုတ်ကပတ်တော်တိုင်းအားပေးခြင်းကဘာကြီးရဲ့ပြတ်တော်မြန်မာနိုင်ငံမှာအားလုံးလက်ရှိရဆိုင်တဲ့တွေ့ကြုံကြရဟုတ်ပါလေဒီအရာအတွက်မိမိကိုယ်ဆက်ဆက်နေဖယားနဲ့တိဆောက်မယ်ပြီးကျန်တာအလုံးဖယားတိဆောက်ပြီးတယ်ဘုရားနာမကောင်းချီးပါစေဟာလေလုယာတော့အလုံးဒီကဒီချိန်တိုင်းမှာစက္ကအနံကိုအခြေယူရအောင်လို့ဒီလိုကြောင့်တည်းရပြီးမှစတောင်းဖြစ်တဲ့စက္ကပ်ဖြစ်တဲ့မိမိရဲ့တရားကိုလည်းပြဆက်စီအနံကိုရဲ့မိတ်ဆွေဤကိုမောင်နှမတွေတွေ့လေကျွန်တော်တို့တရိယာပြပါစတောင်းပြပါအခက်အခဲဒုက္ခတွေမှာရောက်နေတဲ့သူတွေအတွက်ထပ်တူခံစားပေးပါ
Tariya Piagoshi. Tunyaki Keda, Tunyaduka Yaga. But Doma, Tua Wamaka Misi, the Madrishi Basi. Haya, and I know how to do. Haya, in any case, I don't check. Tunyaki Keda, Duka Yaga, Yatona. Chimma, no, Roma, Papa, go back your head, no, go one are be there. Sit down, River, hallelujah. Haya, get down there. Dissolve to Bahu Pinna. I do sit down, River. I do like a river. Haya, the Kenya, the council, Gane, disappear to Arm to the Lagam, a Pedro to the Lagam, Danki to the Lagam, Gabaji to the Lagam, a local Arm in the Gagam, Sassi in it, and the Yazwa Kike Duka Yamito to Yabede, who sang here, sit down, we will keep her, name the middle there, sit down, Nichaya, all to the wax, sit down, Jamasu. Hallelujah. Oh, Yeshua, Lord Jesus. Rushing them over there, we need to do the Lord Jesus. Who we are opening for you, and I want to put you on up to me. Brody being, Brody sheep, Brody Payala, oh, Tower of the Artillery, Lord Jesus. The Lord, I'm going to Brother, when your name. Can you be better with the armature? Guru will be your name. The Chayani for my iron touch, Guru for my iron touch. There is something that Guru never bought that I will keep. Come on and kiss him. Guru the good and kiss him. Pray that they are children up. Pray for something up. And in the KK is saying, you're also a shit. Yea, Johnny. Yomiaso Shija. Keke Boga Luka Yomi, Yomiaso Shija. Utaura Piaproto no Madu Lava. I made Tono Igisa, the Yesayale, Pitoya, the Sotono, Thompson, the Dick. Oro Bongo, Abi, a children, and Pia, Romeo to Mandava. Then I go back to God, a thousand piece of people way up at Jesus. Rota Lareka, my people so many people Yami to go to Jesus. Rota Lareka, my social body, Yanite, a Sabon Yazo, a Gobi, a Sabon Yazo, Miana, Minare, Kazami to go to Jesus. Paru Bomo, Chishabo, Pisani to go to Jesus. You want to never pray the Guru, the Lady of Mataya. Siben Siba, Ayasiba, what you see. Get to Gini, social media, Yana Nijini, Aluna, the prayer, the Guru is centered. Also, Kauchi be Masa, the Naro. The man running Taponia, Aluma, and I in be the Naro. Guru the Guru and Chipi Papia. Alone, so we are Bian Anna. At that time, I will be on the second. Lave near Sendai Bian Anna, the second, the Sutama. Jaruma, we get to see a Guru Beshi. Myonesia Guru Beshiba. Guru the Badi Guru Myonema. Guru Taname Tauta. A bit of a young 1,000 pieces of Bimishipia. Ray Lendodi. Yamananga Sintaba. Osuma. Kauchi Biba Papia. Little second year. Yeshu Corridor Passion Namaka. Sutauja by your partners of the Piaka. Amen. Thank you, Jesus.
လုံးမတဆူပြဖြစ်တော်မူသောခမည်းတော်သားတော်သရှင်တော်ဝိညာဉ်တော်ချစ်ချင်းမြတ်တာကယ်တင်ခြင်းမိစ္ဆာဖွဲ့ယေရှုကျေးဇူးတော်တို့သည်နေကိုရမြတ်တော်ထဲမှာတို့ဝေစက္ကန့်နဲ့နေကြသောမိသားစုတည်တည်ပေါ်သို့၎င်းသက်ဆိုင်သောသူရောက်ရှိတိုင်းပေါ်သို့၎င်းခုချိန်မှစသောကာလအစဉ်နဲ့တက်ရောက်တည်ရှိတည်နေပါစေသောအာမင်အာမင်ရောက်စီတဲ့ဖျက်ရှင်သူကောင်းချီးပေးပါစေဒီတော့အားအင်းပွားကြည့်စီရတဲ့